Minglavashin, Tama Chuchu Sama, DVB Yomi than Jay Nasoya Drinigo Din Seppi Maba, Namanang and Rinwake about Rinne to Akasad Rinigole, Shusa Jayamavashin. Sham Yau Dita and Samu Data Wema, Pansy Cantayare, Sikonsi, Tama, Tia Tia, Tama Mu, Pomujo Mimin Tonga, Nasan Dita, Pisinwe Poma, Tawan Can I be, Dita can be Dure, Dolay Assassin, we Udolaye Ma. Just some ကျောက်ဆုံးခဲ့သူတွေကိုဝန်ချတောင်းပန်လိုက်ပါတယ်သူပြောဆိုထားတဲ့ရုပ်သံဖိုင်ကိုတအံတက်မလို့PSLF TNLA ကစံဝိုင်းလဆယ်ရက်နေ့မှာထုတ်ပြန်လာတာဖြစ်ပြီးသူဟာနတ်ဆန်စခန်းကောင်းကနေထွက်ပြေးနေစဉ်ဒီဇင်ဘာလ15ရက်မှာသူနဲ့အရာရှိအပါဝင်ကိုတအံတက်မလို့ရဲ့ဖမ်းဆီးတာကိုခံခဲ့ရတာပါနတ်ဆန်ဒေတာဖြစ်စဉ်မှာစစ်တပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းကနေတိုက်ခိုက်
ဒီဗီအိုမြန်မာသံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ပြပြောပါရစေ။ရောက်ရှိချိန်ကလေးကနေ၂၀ဒေသဖြစ်စင်မပါပဲလက်နက်ကြီးပြစ်ခတ်ရတာ၂ကြိမ်ရှိတယ်လို့သူကပြောပြီးသူတို့အနေနဲ့လေယာဉ်တောက်ခံလို့မရပဲအထက်ဌာနကိုတင်ပြပြီးပြစ်ကူတောင်းချိန်မှာတိုက်အဆင့်ကနေလေယာဉ်ပြစ်ကူလွှတ်တာမျိုးပဲရှိတယ်လို့သူကပြောပါရစေ။ ဒါပြင်စစ်ကောင်စီတပ်ဟာပြည်သူလူထုကိုကျန်းမာရေးဆက်စွာဖမ်းဆီးတပ်ဖြတ်တာအကျဉ်းချတာလေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးနဲ့လူတို့ကိုပြစ်ခတ်တာစတဲ့ဆေးရဆိုးမှုမျိုးစုံကိုကျူးလွန်နေတယ်လို့သူကပြောပါတယ်။ဒါကြောင့်စစ်ကောင်ဆောင်တွေဖြစ်တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အပါဝင်ကျန်းစစ်ကောင်ဆောင်တွေအနေနဲ့အခုကျူးလွန်နေတဲ့ဆေးရဆိုးမှုတွေကိုရပ်တန့်ပေးဖို့သူကတော
ဒီဗီအိုမြန်မာနိုင်ငံရဲ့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 
ငံကတဝန်းကစစ်အုပ်စုလက်အောက်ခံတရားရုံးတွေကနေမတရားပုံမှားတွေနဲ့ထောင်နှံချမှတ်ခံရပြီးကျင်းနောင်တွေထိတိတ်ခံရဆဲအမျိုးသမီးတရာ36ကိုရောင်းနဲ့အမျိုးသား956ယောက်စုစုပေါင်း9300ယောက်ရှိခဲ့ပြီးစကိုင်းတိုင်းမှာ900လေးယောက်နဲ့အများဆုံးထောင်နှံချမှတ်ခံခဲ့ရတယ်လို့သိရပါတယ်ဒီ9300ထဲမှာထောင်နှံတသက်တကျော်ချမှတ်ခံရသူ66ယောက်တိရဲချမှတ်ခံရသူ20ယောက် နဲ့ ထောင်နှံတသက်တကျော်နဲ့တည်ထောင်တစ်ခုလုံးချမှတ်ခံရသူ68ယောက်တိရဲချမှတ်ခံရသူ20ယောက်နဲ့ထောင်နှံတသက်တကျော်နဲ့တည်ထောင်တစ်ခုလုံးချမှတ်ခံရသူ9ယောက်ပါဝင်နေတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းသုံးနှစ်နီးပါးအကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြဆုံပြည်သူအယောက် 6300 ကျော်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း1900ခုနှစ်96ယောက်ရှိလာခဲ့ပြီလို့အေအေပီပီကထုတ်ပြန်ထားပါတယ်ရှင်။မွန်ပြည်သက်ပါတီရဲ့စစ်တကြိမ်မြောက်ညီလာခံကိုပါတီဌာနချုပ်ရုံဆိုင်ရာရေးချောင်းဖျားဒေသမှာကျင်းပပြုလုပ်နေပါတယ်။ဒီညီလာခံကနေစစ်ရေးနိုင်ငံရေးဘလို့မူဝါဒအပြောင်းလဲတွေထွက်ပေါ်လာနိုင်လဲပါတီထိပ်ပိုင်ခေါင်းဆောင်တွေရောအပြောင်းလဲတွေရှိလာနိုင်မလား။ဒီသတင်းကိုတော့ဟန်န
Tana Choma, Pillow Navy, a chain the la, Nibaja, Jimba, Pillow Drop, Hoses and Tabarin. Dini Lakangani, Badi take my gongs on the good Benle Yicheda, Badi Muada, Bian Larry. As she people near Nangaye see a chain near a bowing. Nangaye Saya, some pitcher to each hammer to Abushini Barre. Why in Nangaye Lila don't the two dance on Nangaro. Nangana Dolai Yasuri, a sit on a shame pitjay, Hoses and Taipuri, Pinta Lachima. Mom beat the party and in it. Mom amused at the yellow job below some pitcher charm and Meles or Rago, Sanji Yamelu Piovare. Mom did the party, a pavima. The dance is only going to live Chatanga party here. Tabime Momji the party comes on by any second season. Nina is anywhere new, Melo, you baby, or two quite moody home. Bojo can you know? Let's say no bang as happy. Tola is it that is your job, Lambi Yaw. ดาเมคุลูลุงคงเนี่ยเจนเนี่ยลุชามุริบวบล่ะได้เฉยมามุนวีดูเนี่ยจูซีบัวด้วยมอนนักงานยศมารีไปลุลุชามุริพอส่งลามเลยจนเราเลยส่งจริงๆเลย
Nangay Pitanago, Nangay Nila Nida Pishin, Dwame Sura Muada, Sokain Tare, Munbita Badiha, Sikonsin that Usulai Pisay, the Poetan Life Pisay, Chow Jay, a Tik Nichan Yi Dwaya Suni Tabare, Dusong Sunu Lansin that Dani Muada go Sokain Tare, Munbita Badi and Nine. Mimi Lumio, Kubayan Piatan Quinde, Dolay Yasuri, Nabubambi, Sikonsi, Taito Mala, Tamam Hong. Name is so shown can be Nangay Gong de Kaja Kamala, Sora Tonga Dari Shinibari, Mumpite Badi and Nine. Sayana Shim Piljay, Tolan Yita, Pawan Lamam Hobe, Wimati Domajo Ponsam Unit, Sellet Jendong Duan and Lelu. Mo Nangay the man, Nine Taraka, Tonga Barim. Dro Nilagan Top Mayan Lakajanomi, Narol. Yolit had a time of top polar poster, I think, Mushit Lube, Omata, you know, and the general Wimti Domajo Ponsamana. ဘောလို့စီနေပဲဒီထပ်ပေါ်လာမယ်လို့ကျွန်တော်အမြင်နဲ့ဘာဖြစ်လဲဆိုတော့သူတို့ရဲ့ဒီအန်စီအီလမ်းကြောင်းကသူတို့နှုတ်ဖက်ထားပြီးမဲ့လဲစင်နာတိုင်းကြီးတွေမွန်တပါဒီရဲ့ရှောက်တဲ့လမ်းကရခင်းနဲ့နောက်တော့တွေ့ခဏတော့ကျွန်တော်ပြောသူတို့ကနော်တွေ့နေရတဲ့အတိုင်းပဲအဲ့ဒီလမ်းအတိုင်းအေးလမ်းကြောင်းအတိုင်းပဲပြန်ရှောက်သွားမယ်လို့လဲကျွန်တော်ထင်တယ်ဟုတ်ကဲ့ မွန်ပီတက်ပါတီကိုပါတီဥက္ကဋ္ဌအဖြစ်နိုင်ငံတကာဦးဆောင်တာဖြစ်ပြီးဒီနီလာခံမှာပါတီဥက္ကဋ္ဌအပြင်ဘိုအလုအမှုဆောင်အဖွဲ့ဘိုကော်မတီဝင်တွေအရန်ဘိုကော်မတီဝင်တွေကိုရွေးချယ်ခန့်အပ်တွားဖို့ရှိနေပါတယ်မွန်နိုင်ငံရေးလေးလာတုံးသက်သူတွေကတော့မွန်ပီတက်ပါတီရဲ့ထိပ်ပိုင်းခေါင်းဆောင်အများစုဟာအသက်အရွယ်နဲ့ကျန်းမာရေးအရတာဝန်မထမ်းဆောင်နိုင်မှသာရာထူးကနေအနားယူလေးရှိတာကြောင့
ရှိဖြစ်ပေါ်နေတဲ့စီရင်နိုင်ငံရေးအခြေအနေမှာမွန်ပြည်တပ်ပါတီအနေနဲ့တိကျခိုင်မာတဲ့ယက်တီချက်မူဝါဒတွေပြောင်းလဲချမှတ်ဖို့လိုအပ်နေပြီလို့ပြောပါရယ်မွန်ပြည်သူပြည်သားများရဲ့ယုံကြည်လက်ခံနိုင်မှုတူပေါ်လာအောင်မွန်ပြည်တပ်ပါတီနဲ့ပါတီညီလာခံကနေပဂရိဖြစ်ပေါ်တိုးတက်နေတဲ့အမျိုးသားရေးနိုင်ငံရေးစီးရေးအခြေအနေအရရနဲ့လိုင်လျောညီထွေဖြစ်တဲ့ ရည်ကြမူဝါဒပေါ်လစီအပြောင်းအလဲနဲ့ရှင်းလင်းငန်းစဉ်တွေအချိန်မီလှုပ်ဆောင်ဖို့လိုလိမ့်မယ်။ရမညာအင်စတီကျူနိုင်ငံရေးသုတေသနအဖွဲ့ရဲ့ဇန်နဝါရီ9ရက်နေ့ထုတ်စီရင်ခန်းစာအရဇတ်တကြိမ်များမွန်ပြည်တပ်ပါတီညီလာခံကနေဖြစ်တဲ့ချိန်ရှိတဲ့ဆုံးဖြတ်ချက်လေးရဲ့ချမှတ်နိုင်တယ်လို့တုံ့တက်ထားပြီးအဲ့ဒီအချိန်မှာစစ်ကောင်စီရဲ့နေချာဆောင်တဲ့ဒါမှမဟုတ်ပြည်သူ့စစ
ပြောင်းလဲပဲပုံနေမြဲကြောင်းနေမြဲရည်တည်တာဆုံးဖြတ်နိုင်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒါမှမဟုတ်လက်ရှိຫນွေဥတော်လန်ရဲ့အခြေအနေမှန်ကိုသိရှိသုံးသပ်ပြီးနောက်မူဝါဒပြောင်းလဲပြုလုပ်ပြီးလက်နက်ကင်တိုက်ပွဲဖော်ဆောင်တာ။ပါတီတစ်ခုလုံးအနေနဲ့မဟုတ်ပဲလက်နက်ကင်တော်လန်လိုတဲ့အစုတွေကိုခွဲထုတ်ပြီးဒုတိယအင်အားစုအနေနဲ့စစ်ကောင်စီကိုတွန်းလှန်သွားမယ်လို့တုံ့သက်
lemmat yee thu khe ra phit par de jama hana ba ARE time မှာ လျှက်စစ်မှေး ပြတ်တောက် ချိန် ပုံမှန် ကြာမြင့် လာတာ ကြောင့် အသေးစား နဲ့ အလတ် စား လုပ်ငန်း တွေ ယက်တီ ဖို့ ခက်ခဲ လာတယ် လို့ စီးပွားရေး လုပ်ငန်း ရှင် တွေ က ပြော ပါတယ် ARE time မှာ စစ်တပ် အာဏာ သိမ်း ပြီး ကတည်းက လျှက်စစ်မှေး ကို အချိန် ပိုင်း နဲ့ သာ ပေး ပြီး လျှက်စစ်မှေး လာတဲ့ အချိန် က လည်း တနေ့ ကို တနေ့ နဲ့ နှစ်နေ့ ဝန်းကျင် အတွင်း သာ ရှိတာ ကြောင့် အခက်ခဲ တွေ့ နေတယ် လို့ အသေးစား လုပ်ငန်း ရှင် တွေ က ပြော ပါတယ် ဒါကြောင့် အရန် အရေးကြီး တဲ့ order တွေ ရ မှ မိဆက်ကို အသုံးပြုပြီး မိဆက်က လည်း အများတမ်း မသုံး နိုင် သလို စီစေး နဲ့ ရတာ နဲ့ က ဘလို့ မှ မကိုက် ဘူး လို့ အသေးစား နဲ့ အလတ်စား စီးပွားရေး လုပ်ငန်း ရှင် တယောက် က ပြော ပါတယ် ARE time မှာ လျှက်စစ် ကို အချိန် ပေး မရ ရှိ တဲ့ အတွက် ရေသန့် လုပ်ငန်း အထည်ကျုပ် လုပ်ငန်း ဆန် လုပ်ငန်း မုတ် လုပ်ငန်း ရုပ် လုပ်ငန်း စား တဲ့ လုပ်ငန်း တွေ အဓိက အခက်အခဲ ဖြစ် ပွား နေ တယ် လို့ သိ ရ ပါတယ် အခု လို လျှက်စစ်မှေး လာ တဲ့ အချိန် နည်း လာ ပြီး အိမ် 3 မိက နေ လုပ်ငန်း တွေ အထိ အခက်အခဲ ရှိ တာ ကို စစ်ကောင် စီ က ပြည်သူ တွေ ကို လျှက်စစ်မှေး ချွေ တာ 30 ဖို့ နေ့စဉ် ထုတ် မြမ အလင်း နဲ့ ကျေးမုံ သတင်း စာ တွေ က နေ ညညာ နေ တာ လည်း ရှိ ပါတယ် ရှင် DVB ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ ကျွန်မကချူချူဆန်းပါ ကျေးဇူးတင်ပါတယ်ရှင်